ဒီ view လေးမှာတော့ AJS formula တွေဖြစ်ကြတဲ့ and function နဲ့ is function အသုံးပြုတဲ့နည်းလမ်းတွေကိုလေ့လာကြမှာဖြစ်ပါတယ်သင်ခန်းစာဗီဒီယိုမစခင်ကျွန်တော်ရဲ့ F1GC YouTube channel နဲ့မိတ်ဆက်ပေးပါရစေကျွန်တော်ရဲ့ channel မှာကွန်ပျူတာဖုန်းနည်းပညာဆိုင်ရာသင်ခန်းစာတွေကိုဝင်ပြပေးနေတာဖြစ်တဲ့အတွက်မိတ်ဆွေတို့အလည်တကူဝင်ရောက်လေ့လာနိုင်ဖို့ဒီ channel လေးကို subscribe လုပ်ပြီးထားဖို့နဲ့ကျွန်တော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်ဖို့အတွက် notification ခေါင်းလောင်းလေးကိုနှိပ်ပေးထားကြပါအောင်ခင်ဗျာ Okay သင်ခန်းစာလေးကိုဆက်ပြီးတော့လေ့လာကြည့်ကြရအောင်ပထမဆုံးကျွန်တော်တို့ဒီ and function အသုံးပြုနည်းကိုလေ့လာကြမှာဖြစ်ပါတယ် Okay and function ဆိုတာကဘာကိုပြောတာလဲသူ့မှာအဓိပ္ပာယ်ရှိပါတယ် just whether or argument နော် argument ဆိုကိုဖော်ပြလိုက်တဲ့ကိုဖြစ်ချင်တဲ့အချက်လက်တွေက are true မှန်နေတယ်ဒီ and function ထဲမှာပေါ့နော်အားလုံးကကိုဆက်လိုက်တဲ့အခြေအနေတွေနဲ့ကိုက်ညီနေတယ်ဆိုရင် return true ကိုပဲ return ပြန်ပေးပါတယ်တဲ့ if all arguments are true เนาะအဲ့ဒီ and function ထဲမှာထည့်လိုက်တဲ့အချက်လက် data တွေမှန်နေတယ်ဆိုရင် true ကိုပေါ်ပြပေးမယ်เนาะအဲ့တော့ကျွန်တော်အားလုံးမှန်တယ်ဆိုရင် true တကယ်လို့မမှန်နေဘူးဆိုရင်တော့သူက false ပြပေးမယ် true false စစ်တဲ့ function ဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကဒီအခုဒါဥပမာအနေနဲ့ပြောရမယ်ဆိုရင်ကျွန်တော်ဒီမှာ data ဆိုပြီးတော့ရိုက်ထည့်ထားတယ်เนาะ50 65 54เนาะအဲ့တော့ကျွန်တော်တို့ function တွေကိုစစ်တော့မယ်เนาะ and function တွေနဲ့ဒီ data တွေစစ်တော့မယ် and function သုံးပြီးစစ်ကြည့်အောင်เนาะအဲ့တော့ and function ကအတူကြည့်တိုင်းဆိုရင်တော့အသုံးနေပါတယ်เนาะဒီတခြား is တွေနဲ့တွဲတာတွေเนาะတခြား function တွေနဲ့တွဲပြီးတော့သုံးတဲ့အခါမှာဆိုရင်တော့ and function ကသုံးများပါတယ် okay ပထမဆုံးကျွန်တော်တို့ဒီမှာ and function ကိုသူကြံတည်တဲ့စစ်တဲ့ပုံစံလေးနဲ့လေ့လာကြည့်မယ်အဲ့တော့ဒီမှာ result 1ဆိုတဲ့နေရာမှာကျွန်တော်တို့ function တစ်ခုเนาะထည့်မယ်အဲ့တော့ and function ရဲ့ formula က andကွင်းစား logical 1တစ်ခုစစ်လိုက်တယ်เนาะအဲ့တော့ and function စစ်ဖို့ဆိုရင် logical operator တွေဖြစ်တဲ့เนาะဘာတွေလဲဆိုတော့အပေါင်းတို့အမြောက်အစားစတဲ့ပြင်ဒါတွေနဲ့ကျွန်တော်တို့စစ်လို့ရတယ်เนาะ logical 2စတဲ့ပြင် logical များစွာကိုကျွန်တော်တို့စစ်လို့ရတယ်ဒါဟာ data တွေအများကြီးရှိတဲ့နေရာမှာဆိုရင် logical တွေများစွာနဲ့စစ်လို့ရတာဖြစ်ပါတယ် okay ဒါလက်တွေ့လုပ်ကြည့်လိုက်မယ်အဲ့တော့ and function ရေးမှာဖြစ်တဲ့ညီမချင်း and ကွင်းစားနော်ပထမဆုံး logical 1အဲ့တော့ကျွန်တော်တို့ဒီမှာ data ဆိုတဲ့ဇာတ်လေးခုယူလိုက်မယ်နော်အဲ့တော့ဒါလေးကို select ပေးလိုက် A6 နော်ဒီမှာ column A row 6 A6 အဲ့ဆိုအဲ့ဒီ A6 ကနော်ကျွန်တော်တို့ဘာလဲဆို greater than နော်40ထက်ကြီးတယ်လို့ကျွန်တော်တို့စစ်လိုက်မယ်အခုဒီ result 1မှာ logical တစ်ခုကိုပဲယူလိုက်မယ် okay ပြီးရင်ကျွန်တော်အဲ့ဒါခေါက်ကြည့်လိုက်ကျွန်တော်တို့ဒီ formula ရေးလိုက်တာဒီအဲ့တော့ A6 ဆိုတဲ့ဒီ90ပေါ့နော်90ဆိုတဲ့တန်ဖိုးလေးကကျွန်တော်တို့က40ထက်ကြီးတယ်ဒါဆိုရင်မှန်နေတယ်မှန်နေတဲ့အတွက်ကျွန်တော်တို့စစ်လိုက်တဲ့ရေးလိုက်တဲ့ function ကမှန်နေတာဖြစ်တဲ့အတွက် true ဆိုပြီးတော့ဖော်ပြပေးတယ် okay နောက်ထပ်အဲ့လိုပဲเนาะကျွန်တော်တို့imagine and အဲ့ဒီ formula ကိုပဲအောက်ကိုဆွဲချလိုက်လေရတယ်ဒါမှမဟုတ်ကိုကြိုက်တယ်လို့အခြေအနေပြန်စစ်ကြည့်မယ်เนาะအခု A7 ဆိုတဲ့เนาะကျွန်တော်တို့ဒီဆဲကွက်လေးအဲ့မှာရှိတဲ့ကဏ္ဍလေးကเนาะလက်တန်းကျွန်တော်တို့30ထက်နေတယ်ဆိုပြီးစစ်ကြည့်လိုက်ဒါမိမိစိတ်ကြိုက်ပါเนาะကိုစိတ်ကြိုက်စစ်ကြည့်အဲ့ဒါအဲ့ဆိုရင်ကျွန်တော်တို့ကဘာဖြစ်နေလဲမှားတယ်ဘာကြောင့်လဲ65 30ထက်ငယ်တယ်ဆိုတာမှားနေတာဖြစ်ပါတယ်เนาะဒါကျွန်တော်တို့ဒါ logical တစ်ခုတည်းကိုပဲသုံးပြီးစစ်ကြည့်เนาะအောက်ကဟာတွေလည်းအဲ့လိုပဲမိမိကြိုက်တယ်လို့ကျွန်တော်တို့ကစစ်လို့ရပါတယ်အဲ့တော့ဒါ greater than less than เนาะနောက်ကညီမချင်းနဲ့စစ်ကြည့်မယ်အဲ့တော့ညီမချင်း and function ဆိုတဲ့ဒီ54လေးကเนาะကျွန်တော်တို့ဘာဖြစ်နေလဲဆိုရင်ညီမချင်း54နဲ့ညီရယ်စစ်လိုက်တယ်မှန်တယ်เนาะဒီအကွက်ဒီ54ဖြစ်နေတာမှန်တယ်ဖြစ်တဲ့အတွက် true ကိုဖော်ပြပေးပါတယ်အဲ့လိုပဲဒါညီမချင်းနဲ့စစ်တယ်နောက်တစ်ခုကကျွန်တော်တို့ဘာနဲ့စစ်မလဲဆိုတော့ not equal နဲ့စစ်မယ်ညီမချင်း sorry not equal ဒီ less than greater than ကျွန်တော်တို့50အဲ့ဆိုလဲမှန်တာပဲเนาะ
ဒီအကွက်ဒီ90နဲ့မညီဘူးလို့ပြောချင်တယ်เนาะဒီ formula ဘာမှတော့ကြည့်လို့ရပါတယ်ငါချင်း ANDN less than 100အခုရမှာဖြစ်A tan ဒီ less than 100ဆိုရင်ကျွန်တော်တို့မှန်ပါတယ်เนาะအဲ့လိုပဲနောက်တစ်ခုက less than 50 greater than 100เนาะ greater than 100လို့စစ်ကြည့်မယ်မြင်ချင်း ANDN function ပြီးရင် logical segment ဟာနောက်10ခွက်ဒီ greater than ကျွန်တော်တို့100ထက်ကြီးတယ် okay မှားတယ်ဒါဆိုရင်တော့ရှင်းမယ်ထင်ပါเนาะအဲ့တော့ function ထဲမှာကိုထည့်လိုက်တဲ့ logical တစ်ခုเนาะ argument တစ်ခုဒီမှန်တယ်ဆိုရင် true ပြမယ်เนาะမှားတယ်ဆိုရင် false ပြအဲ့တော့ logical တစ်ခုတည်းပဲသတ်မှတ်လို့ရတာလားဆိုတော့မဟုတ်ပါဘူးနောက်ထပ် logical တွေအများကြီးသတ်မှတ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ကဒီ logical 1 logical 2အနေနဲ့ထည့်ပြီးစစ်ကြည့်မယ်เนาะနောက်ထပ်3 4 5 logical 4 5စတဲ့ဒါမျိုးလည်းစစ်လို့ရတယ် okay ဒါဆိုစစ်ကြည့်မယ် ANDN function အဲ့ဒီ A6 ဆိုတဲ့ quad ဒီเนาะ greater than 40ထက်ကြီးမယ် okay ဟုတ်ပြီ comma အဲ့ဒီ A6 ကပဲထည့်ယူမယ်နေလိုက်ပြီနော်နောက်ကလက်တန်100ဒီကနှစ်ခုထားလိုက်တယ် A6 ဒီ40ထက်ကြီးတယ် A6 ဒီ100ထက်ကြီးတယ်အဲ့အချင်းတွေကိုစစ်ကြည့်မယ် okay မှန်သေးရဲ့50ဒီ40ထက်ကြီးတယ်100အောက်ငယ်တယ်မှန်နော် okay ဟုတ်ပြီဒီ formula နဲ့ပဲကျွန်တော်အောက်ကိုပဲချလိုက်မယ်တောင်းလေးကနေပြီးတော့ okay ဒီမှာ65ဒီဒီ formula တွေကဆက်လက်ပေးလိုက်တာနဲ့ဒီ formula ဘာမှတောက်ပေါ်နေနော်အဲ့တော့ကိုရေးထားတဲ့ formula ဒါ formula ကိုပုံနေယူပြီးအောက်ကိုဆွဲချလိုက်true true true for true true ဆိုပြီးပြနေတယ်နော်အဲ့တော့65ဒီ40ထက်ကြီးရဲ့တရားအောင်ငယ်တယ်မှန်တာပဲနော်54ဒီ40ထက်ကြီးရဲ့တရားအောင်ငယ်တယ်မှန်တယ်36ဒီ40ထက်ကြီးရဲ့တရားအောင်ငယ်တယ်ဆိုရင်ကျွန်တော်တို့ဆက်လိုက်တဲ့ဒီ formula ရဲ့ argument နှစ်ခုတည်းကနေမှကျွန်တော်တစ်ခုကဘာဖြစ်သွားလဲဆိုတော့မှားသွားတယ်မှားသွားတဲ့အတွက်တစ်ခုမှားရင် argument တွေဘယ်လောက်ပဲစစ်စစ် logical တွေဘယ်လောက်ပဲထားထားနော်တစ်ခုမှားတာနဲ့ကျွန်တော်တို့က false ဆိုပြီးတော့ပေါ်ပြပေးမှာဖြစ်ပါတယ်ဒါဟာ and function ရဲ့အလုပ်လုပ်ပုံဖြစ်ပါတယ် okay ဒါဆိုရင်တော့ and function ရဲ့အလုပ်လုပ်ပုံဟာဘာကိုပေါ်ပြပေးလဲမှန်သလားမှားသလားဆိုတာကိုပေါ်ပြပေးတာဖြစ်ပါတယ်အဲဆိုရင်တော့ and function ကိုနားလည်မယ်လို့ထင်ပါတယ် okay ဟုတ်ပြီ and function နားလည်ပြီဆိုရင်တော့နောက်တစ်ခုကျွန်တော်တို့ if function ကိုဆက်ပြီးလေ့လာကြည့်မယ်အဲ့ if function ကဘာလုပ်လဲဆိုရင် check စစ်ဆေးရ where the condition is met အခြေအနေတစ်ခုထည့်လိုက်တယ်ကိုကြိုက်တဲ့အခြေအနေတစ်ခုထည့်နော် return one value if true မှန်ရင်နော်အဲကျွန်တော်တို့ထည့်လိုက်တဲ့အခြေအနေမှန်နေရဆိုရင် value if true ကိုပေါ်ပြပေးမယ်နော်သူက3ခုရှိတယ် statement argument 3ခုရှိတယ်နော်အဲ့တော့ true မှန်တာကိုပေါ်ပြပေးမယ်တကယ်လို့မှားသွားတယ်ကျွန်တော်ဆက်လိုက်တဲ့အခြေအနေကမှားသွားတယ်ဆိုရင်တော့ another value is false နော် false ပြပေးမယ်အဲ့တော့ formula ကိုကြည့်လိုက်ရင်ရှင်းပါတယ် if function မှာဆိုရင်ကျွန်တော်တို့က logical တက်ရှိတယ်ကိုဖြစ်ချင်တဲ့ကိုစစ်ချင်တဲ့အကြောင်းအရာကိုဆက်လိုက်မယ်တကယ်လို့အဲ့ဒီဆက်လိုက်တဲ့အခြေအနေမှန်တယ်ဆိုရင်ခု value is true ကို return ပေါ်ပြပေးမယ်နော်ကျွန်တော်တို့ result မှာ value is true နေရာကဟာကိုပေါ်ပြပေးမယ်တကယ်လို့မှားတယ်ဆိုရင် value is false နေရာဟာကိုဒီ result ထဲမှာပေါ်ပြပေးမယ်okay အဲ့တော့ကျွန်တော်ဒီမှာ data ဇာတ်လေးတစ်ခုရှိတယ်เนาะဘာသာရပ်6ခုเนาะမြန်မာအင်္ဂလိပ် mathematics chemistry physics biology ဆိုတဲ့ဘာသာရပ်6ခုမှာ math ဆိုတဲ့အမှတ်တွေပေးထားတယ်เนาะမြန်မာသာ90အင်္ဂလိပ်85เนาะစတဲ့ဖြင့်သူသက်ဆိုင်ရာအမှတ်လေးတွေရေးထားရပေါ့เนาะအဲ့ဆိုကျွန်တော်တို့ပထမဆုံးဒီအမှတ်တွေဟာအောင်မှတ်လားရမှတ်လားကျွန်တော်တို့စစ်မယ် expansion ကိုသုံးလို့ရပါတယ်เนาะအဲ့တော့ဒီစစ်ချင်တဲ့เนาะကျွန်တော်တို့ဒီ logical test ပေါ့เนาะစမ်းသပ်မှတ်အရာဒီ math အောက်ကအမှတ်တွေဖြစ်ပါတယ်။နောက်ကျွန်တော် return ပြန်ပေးမှဒီ pass to fail တို့နောက်တစ်ခုက normal တို့ destination တို့ဖြစ်ပါတယ်เนาะအဲ့ဒါဆိုတော့ကျွန်တော်တို့ကဒီမှာဒီမြန်မာသာအောင်မှတ်ရလား
နော်မရဘူးလားဆိုတော့ကျွန်တော်တို့ if function သုံးပြီးစစ်ကြည့်မယ် function ဒီ formula ရေးမယ်ဆို if အများကြီးကနေစပါတယ်if ပြီးရင် green စ logical step ဆိုတဲ့အတွက်ကျွန်တော်တို့အောင်မှတ်ကိုစစ်ချင်ရင်အောင်မှတ်ဒီကျွန်တော်တို့ဘာလုပ်ရမှာလဲဆိုတော့ map ဆိုတဲ့ရှိတဲ့အမှတ်ကို select မှတ်လိုက်ပါသက်ဆိုင်ရာဘာသာရပ်နဲ့တန်းတန်းပေါ့နော် map ကို select မှတ်ခိုင်းတာမဟုတ်ဘူးအမှတ်နော်စည်ရင်ပမာဏတွေကို select မှတ်ခိုင်းတာနော်အဲ့အပြင်ဒီမှာ b ဆက်ချက်ဆိုပြီးတော့သူဖော်ပြပေးတယ်အဲ့ဒီအမှတ်ကဒါကျွန်တော်တို့က40ရရင်အောင်လဲဆိုတော့ greater than 39ပေါ့နော်39ထက်ကြီးနေရဆိုရင်တကယ်လို့အခုကျွန်တော်တို့ select တဲ့ကွက်ဒီ39ထက်ကြီးနေရဆိုရင် value is true ကိုဖော်ပြပေးမယ်မဟုတ်ဘူး39အောင်ငယ်နေတယ်ဆိုရင်တော့ကျွန်တော်တို့ကဘာလဲဆိုတော့မကြီးဘူးဆိုရင်တော့39နဲ့ညီတာပဲဖြစ်ဖြစ်နော်39အောက်ပဲဖြစ်ဖြစ် value is for ကိုဖော်ပြပေးမယ်အဲ့ဒီဖော်ပြခြင်းအရာကိုကျွန်တော်တို့ကဒီရေးပေးရမှာဖြစ်ပါတယ်ကျွန်တော်ကအောင်ရှုံးစစ်ချင်တာဖြစ်တဲ့အတွက်အောင်နိုင်ဆိုရင် BASS pass လို့ပြမယ်အဲ့တော့ဒီမှာ open close တွေထည့်ဖို့လိုပါတယ် string တွေဖြစ်နေတဲ့အတွက်ပြီးရင် comma တကယ်လို့39နဲ့เนาะကျွန်တော်တို့ကမကြည့်ဘူးနော်39နဲ့ညီးနေတယ်39အောက်လည်းဖြစ်နေတယ်ဆိုရင်တော့ value is for ပြခြင်းနဲ့ FPIL ကိုကျွန်တော်တို့ထည့်ပြမှာဖြစ်ပါတယ်ဒါဆိုရင် green page ပါ green page ပြရနဲ့ကျွန်တော်တို့မလုပ်မှလဲဆိုတော့အဲ့တော့ကောက်ကြည့် okay အောင်နေတယ်နော်အဲ့တော့50ဒီ39ထက်ကြီးတာမှန်ကျွန်တော်တို့အမြင်ရသိပြီမဲ့ formula ရကြရင်တော့ကျွန်တော်တို့အခု formula ရဲ့ပုံစံนี้ဖြစ်တဲ့เนาะကျွန်တော် logical တစ်ခုစစ်မယ်ပြီးရင်ပြခြင်းနဲ့ value is true နေရာကိုဘယ်လိုပုံစံနဲ့ပေါ်ပြခြင်းလဲဒါကကိုထည့်တဲ့ကဏ္ဍလေးဖြစ်ဖြစ်စာသားလေးဖြစ်ဖြစ်ကျွန်တော်တို့ပြပေးမှာဖြစ်ပါတယ် PF เนาะအတူကောက်ရေးလိုက်ရတယ် pass pay စိုက်လိုက်ရင်ဒီလိုပုံစံနဲ့ကျွန်တော်တို့ပေါ်ပြပေးလို့ရပါတယ် okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ channel ဘာသာတွေကိုလည်းเนาะလိုက်ပြီးတော့ရေးလိုက်မယ်เนาะကျွန်တော်ဒီမှာတစ်ခုရေးထားတာရှိတဲ့အတွက်အောက်ကိုသွားတာနဲ့သူက set type formula ဆွဲသွားပြီးမှဖြစ်ပါတယ်ဟုတ်ပြီအဲ့တော့အင်္ဂလိပ်စာเนาะအင်္ဂလိပ်စာဆိုရင်လည်းအဲ့လိုပဲအများချင်းတစ်ခါထပ်ရေးပြလိုက်ပါမယ် if ကျွန်တော်စစ်ချင်တာဒီ B19 เนาะ95အမှတ်ရှိတဲ့ဆဲခွက်လေးကို select မှတ်လိုက်တာเนาะ greater than 39ထက်ကြီးနေခဲ့ရင်တော့ကျွန်တော်တို့က EASS pass လို့ပြမယ်တကယ်လို့ငယ်နေခဲ့ရင် FAIL fail လို့ပြမယ်နောက်ခေါ်လာ okay ဒါလည်းအောင်သေးတယ်ဟုတ်ပြီတင်ချဒီမှာထပ်ရေးပြမယ် if ကိုကျွန်တော်တို့စစ်ချင်တဲ့ map ဒီ greater than 39 sorry comma value is to a BASS path comma FAIL fail okay ဒါဆိုရင် fail ဆိုပြီးတော့ပြမယ်ဒီဘာဖြစ်သွားလဲကြားရတယ်เนาะဒီ35ဒီเนาะ39ထက်မကြည့်ဘူး39အောင်ငင်းနေတာဖြစ်တဲ့အတွက်ကျွန်တော်တို့က value is for ဖြစ်တဲ့ fail ဆိုတာကိုကျွန်တော်တို့ဖော်ပြပေးတာဖြစ်ပါတယ် okay ဟုတ်ပြီအောက်ကဟာတွေကိုကျွန်တော် formula လေးဆွဲချလိုက်ပါတော့မယ် okay ဒါရှင်းပါတယ်เนาะကျွန်တော်တို့ကဒီ40ထက်ညီတယ်40ထက်ကြီးနေတယ်ဆိုရင်ကျွန်တော်တို့ကအောင်တယ်မဟုတ်40အောက်ရောက်နေတယ်ဆိုရင်တော့ကျွန်တော်တို့က fail တယ်ဒါအမြင်ရရှင်းပြီမယ်အဲ့ဒီထဲမှာကျွန်တော်ဘယ်လို formula ရေးမလဲဆိုတာတွေကကျွန်တော်တို့သိရှိဖို့လိုပါတယ်okay ဟုတ်ပြီနောက်ထပ်အခြေအနေတစ်ခုစစ်ကြည့်မယ်ကျွန်တော်တို့ဒီအမှတ်တာမန်အမှတ်လားဂုဏ်တူရအမှတ်လား okay เนาะကျွန်တော်တို့တာမန်အမှတ်လားဂုဏ်တူရအမှတ်လားဆိုတော့ကျွန်တော်တို့ဒါစစ်ပေးမှာဖြစ်ပါတယ် if function နဲ့သုံးမှာဖြစ်ပါတယ်တော့ if เนาะအဲ့ဒီအမှတ်ရှိတဲ့ circle ကိုကျွန်တော်တို့ select မှတ်မယ်เนาะတကယ်လို့လားเนาะမြန်မာရဲ့အင်္ဂလိပ်ရဲ့ဒီเนาะကျွန်တော်တို့85မှတ်ထက်ကြီးတယ်เนาะညီတယ်ဆိုရင်ကျွန်တော်ဂုဏ်တူရဆိုတော့84ထက်ကြီးရင်เนาะ84ထက်ကြီးရဆိုရင်ကျွန်တော်တို့ကဘာလဲဆိုတော့ဂုဏ်တူမှတ်ဖြစ်တယ်အဲ့အတွက်ဘာလို့ပေါ်ပြပေးမှာလဲ destination okay ပြီးရင်မဟုတ်ဘူးဆိုရင်တော့ normal ပေါ့တာမန်အမှတ်ပဲဖြစ်ပါတယ် okay ဒါဆိုရင်50ဒီ85ထက်84ထက်မကြီးဘူး85နဲ့မညီဘူး
နော်အဲ့တော့အင်္ဂလိပ်စာဒီအဲ့တော့ဒါ85နဲ့စစ်တယ်များရင် IMS greater than equal 75 comma AESTI and ADI destination comma host okay ဒီမှာဆိုရင် destination လို့ပြပေးတယ်ဒီ85မှတ်ဒီနော်85မှတ်နဲ့ညီညီတယ်85မှတ်နဲ့ညီညီတာဖြစ်တဲ့အတွက်ကျွန်တော် destination ကုန်လို့မှတ်ဖြစ်ပါတယ် okay နောက်ထပ်နော်ကျွန်တော်တို့တင်ချာနော်တင်ချာဆိုလည်းအဲ့လိုပဲနော်ကျွန်တော်တို့ကဒီ80ပေါ့တင်ချာဆိုရင်80နဲ့ညီတယ်ဆိုရင်80အထက်ဆိုရင်ကျွန်တော်တို့ကဗါလဲကုန်လို့ရဖြစ်ပါတယ်အဲ့တော့ဒီကောင်ကတော့ကြာနေတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီကုန်လို့ကတော့မရတော့ normal ပဲဖြစ်မှာဟောဟုတ်စကြည့်မယ်ညီမချင်းဒီ value is form မှာကိုကြိုက်တာရေးပြလို့ရတယ်နော်အဲ့တော့ dozen ဒီ greater than equal 80 greater than နဲ့သုံးမယ်ဆိုရင်89နော် equal နဲ့သုံးမယ် greater than equal နဲ့သုံးမယ်ဆိုရင်80နော်ဒါက destination okay အဲ့လိုမှမဟုတ်ဘူးဆိုရင်တော့ဖြစ်ပါလေဒါဆိုရင်တော့မဖြစ်ပါဘူးเนาะအဲ့ကျန်တဲ့ဟာတွေကလည်းကျွန်တော်တို့လည်း80အထက်တွေเนาะအဲ့80အထက်တွေဆိုရင်ကျွန်တော်တို့ဒီဆွဲချလိုက်တော့အဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီမှာเนาะ80မှတ်80ဒီခုံတူမှဖြစ်ပါတယ်93ဒီလည်းခုံတူမှဖြစ်ပါတယ်အဲ့ဒါကြောင့် destination လို့ဖော်ပြဖြစ်ပါတယ် okay ဒါတော့ if function တခုတည်းပဲကျွန်တော်တို့ဒါ if function ဒီချိန်နဲ့ပဲသုံးပြီးတော့ကျွန်တော်တို့ဒါ formula စစ်ကြည့်တာဖြစ်ပါတယ်เนาะအောင်ရှုံးစစ်တယ်နောက်တစ်ခုကကုန်တူမှတ်လားကျွန်တော်တို့တာမှန်မှန်လားဆိုတော့စစ်ကြည့်တာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ and function နဲ့ if function နဲ့ဒါအသုံးပြုတဲ့နည်းလမ်းဖြစ်ပါတယ် okay ကျွန်တော်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲရန်နာမှာဖြစ်ပါတယ်အဲ့ဒီလိုအနေနဲ့ဒီဗီဒီယိုလေးကိုလေ့လာရတာအဆင်ပြေတယ်ဆိုရင် comments မှာ yes လို့ရေးခဲ့ပြီးတော့ benefit တက်တယ်ဆိုရင် like လေးရေးခဲ့ဖို့တောင်းဆိုချင်ပါတယ်